ဒီနေ့ကတော့ဒီနေ့ပတ်သက်ပြီးတော့ဒီနေ့ကတော့ဒီနေ့ပတ်သက်ပြီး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 တော့ဒီနေ့ပတ်သက်
မျိုးအစီအစဉ်တွေပါပါဝင်ခဲ့ပါတယ်။ဧပြီလ10ရက်မှာတော့တရုတ်ရဲ့ဆေးလေးကျင်းမှုတတိယမြောက်နေ့နောက်ဆုံးနေ့ကိုဖြတ်တန်းခဲ့ပြီးတော့တရုတ်ရဲ့တပ်ရဲ့လေယာဉ်တင်သင်္ဘောအခြေဆိုင် J-15 တိုက်လေယာဉ်တွေကပါထိုင်ဝမ်ကျွန်းနားထိချဉ်းကပ်ပြန်တန်းခဲ့တယ်လို့သိရပါတယ်။အဲ့ဒီဆေးလေးကျင်းမှုမှာတရုတ်ပြည်မကြီးကပြန်တက်လာတဲ့စစ်လေယာဉ်တွေဟာထိုင်ဝမ်ရေလက်ကြားကိုဖြတ်ပြီးတော့ထိုင်ဝမ်အနောက်ဘက်ကမ်းရိုးတန်းစီချင်းကပ်ခဲ့သလိုထိုင်ဝမ်အရှေ့ဘက်ပစိဖစ်သမုဒ္ဒရာထဲမှာရှိနေတဲ့ရှန်တောင်းလေယာဉ်တင်သမောကြီးကနေပြန်တက်လာပြီးတော့ထိုင်ဝမ်အရှေ့ဘက်ကမ်းရိုးတန်းကိုတိုက်ခိုက်သလိုပုံစံတူလေ့ကျင့်ခဲ့တယ်လို့ဆိုပါတယ်။ထိုင်ဝမ်ကဝေးဝန်ကြီးဌာနကလေယာဉ်တင်သမောအခြေဆိုင်တရုတ်စစ်လေယာဉ်တွေရဲ့ပြန်တက်မှုတွေကိုပါစောင့်ကြည့်ကြရကြောင်းအတည်ပြုခဲ့ပါတယ်။ထိုင်ဝမ်သမ္မတဆိုင်ဝမ်ကအလဲပိုင်းအမေရိကနိုင်ငံတွေနဲ့အမေရိကန်ပြည်ထောင်စုကိုတွားရောက်ပြီးတော့ထိုင်ဝမ်ကိုပြန်လာတာနဲ့အချိန်ကိုက်ပြီးတရုတ်ကအခုလို300ကျားဆေးလေးကျင်းမှုကိုအစပြုခဲ့တာဖြစ်ပါတယ်။တရုတ်ရဲ့ပြိုင်ဘက်ဖြစ်တဲ့ဂျပန်ကလည်းရှန်တောင်းလေယာဉ်တင်သမောကနေတရုတ်တိုက်လေယာဉ်အစီး80လောက်အတက်ဆင်းပြုလုပ်ခဲ့တဲ့နောက်လေပိုင်နဲ့လုံခြုံရေးအတွက်တိုက်လေယာဉ်တွေအရေးပေါ်ပြန်တက်ပြီးတော့အခြေအနေကိုစောင့်ကြည့်ကြရကြောင်းပြောပါတယ်။တရုတ်ဆိုရပိုင်း CCTV သတင်းဌာနကအရှေ့ပိုင်းတိုင်းစစ်မဟာဗျူဟာဌာနချုပ်ဟာထိုင်ဝမ်ကျွန်းတစ်ဝိုက်မှာမဟာဗျူဟာတိုက်ခိုက်ရေးလေ့ကျင့်မှုတစ်ခုပြုလုပ်ခဲ့တယ်လို့ကြေညာပေးမယ်။နေရာအတိအကျကိုတော့မထုတ်ပြန်ပါဘူး။နိုင်ငံတကာစီးရဲသူတွေတွေကတော့တရုတ်ဟာလေယာဉ်တင်သမောတွေပိုင်ဆိုင်တဲ့နိုင်ငံတွေစီးရင်နဲ့ဝင်လာပြီးတဲ့နောက်ပိုင်းအဲ့ဒီသမောကြီးတွေကိုအသုံးပြုပြီးတော့လက်တွေ့စစ်ဆင်ရေးပုံစံမျိုးတရုတ်တူလေ့ကျင့်တာဟာအခုတစ်ချိန်ပထမအဆုံးဖြစ်တယ်လို့သုံးသပ်ကြပါတယ်။ထိုင်ဝမ်ဟာကိုပိုင်ဆိုရကိုပိုင်နိုင်ငံရေးစနစ်နဲ့တရားရက်တီလိုတဲ့သဘောဆန္ဒမျိုးရှိပေမဲ့တရုတ်ကတော့ပိုင်နက်နေမြေတစ်ခုဖြစ်သတ်မှတ်ထားပြီးတော့လိုအပ်ရင်ထိုင်ဝမ်ကိုအင်အားသုံးတိုက်ခိုက်သိမ်းယူမယ်လို့ပါချိန်ချောက်ထားပါတယ်။နိုင်ငံရဲ့နေရာဒေသတော်တော်များများမှာတိုက်ပွဲတွေဖောက်ခွဲမှုတွေပောက်ကွဲမှုတွေဖြစ်ပွားနေပါတယ်။ဆက်လက်နဲ့ပစ္စည်းကျွင်းကြံတွေကအနည်းရှိပါတယ်။ယင်းဤကျွမ်းမှုမရှိတဲ့အဲ့ဒီလိုဆက်လက်နဲ့ပစ္စည်းတွေကိုကင်တွယ်တာနေရာရွှေ့တာထိုးစွာတာအရာဝတ္ထုတစ်ခုခုနဲ့ပြစ်ပေါက်တာတွေမလုပ်ပါနဲ့အမှတ်သားပြုလုပ်ထားပြီးတော့မိမိတို့ယုံကြည်ရတဲ့အဖွဲ့အစည်းတောင်းရှိသူတွေကိုအတိပေးအကြောင်းကြားပါ